မင်္ဂလာပါအရင်ဆုံးကျောင်းသားကျောင်းသူများအားလုံးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့နှုတ်ခွန်းဆက်သပါတယ်ဒီကနေ့ပို့ချမှာတော့2024ခုနှစ်မတ်လမှာကျင်းပမယ်တက္ကသိုလ်ဝင်စာမေးပွဲမှာပထဝီဝင်ဘာသာရပ်နဲ့ဆက်လျင်းပြီးတော့ကျောင်းသားကျောင်းသူတွေသိသင့်သိထိုက်တဲ့ပဋ္ဌာန်းချက်ပါအကြောင်းအရာတွေစာမေးပွဲမေးခွန်းပုံစံတွေကိုရှင်းပြမှာဖြစ်ပါတယ်အရင်ဆုံးကျောင်းသုံးဖတ်စာအုပ်ကသင်ခန်းစာဖွဲ့စည်းထားပုံကိုအနည်းငယ်ရှင်းပြပါမယ်စနစ်သစ် Grade 12 ဒွါဒသမတန်းပထဝီဝင်ကျောင်းသုံးစာအုပ်မှာသင်ခန်းစာအခန်းကြီး5ခုရှိပါတယ်အခန်း1ကကမ္ဘာတိုက်ကြီးများ၏သဘာဝပထဝီဝင်ဖြစ်ပြီးအာဖရိကတိုက်မြောက်အမေရိကတိုက်တောင်အမေရိကတိုက်ဥရောပတိုက်နဲ့ဩစတြေးလျတိုက်တို့အကြောင်းသင်ကြားရမှာဖြစ်တယ်။ဒီသင်ခန်းစာမှာကမ္ဘာတိုက်ကြီးတစ်ခုချင်းစီတီနေယာအကျယ်အဝန်းမြေမျက်နှာအသွင်ပြင်နဲ့ရေစင်းတို့ကိုအခြေခံပြီးရာသီဥတုသဘာဝပေါက်ပင်နဲ့မြေစည်းလွှာတို့ကွဲပြားသွားပုံကိုလေ့လာကြရန်ဖြစ်တယ်။အခန်း2ကတော့ကမ္ဘာပေါ်ရှိစီးပွားကုန်ထုတ်လုပ်ငန်းများအကြောင်းဖြစ်ပြီးစီးပွားကုန်ထုတ်သည့်လုပ်ငန်းများပို့ဆောင်ဆက်သွယ်ရေးနဲ့ကုန်သွယ်ရေးအကြောင်းတွေပါဝင်တယ်။ဒီသင်ခန်းစာမှာတော့အခြေခံကြသောစီးပွားကုန်ထုတ်လုပ်ငန်းများကိုလေ့လာပြီးနောက်သယ်ယူပို့ဆောင်ရေးနဲ့ဆက်သွယ်ရေးအရေးပါပုံ၊ကုန်သွယ်ရေးအရေးပါပုံများကိုလေ့လာသင်ကြားကြရမှာဖြစ်တယ်။အခန်း3ကပတ်ဝန်းကျင်ဆိုင်ရာပထဝီဝင်ဖြစ်ပြီးကမ္ဘာလေတုအကြောင်း၊လေတုညဉ့်ညမ်းမှု၊လေတုညဉ့်ညမ်းမှုရဲ့အကျိုးသက်ရောက်မှုများ၊လေတုညဉ့်ညမ်းမှုကိုကာကွယ်ထိန်းချုပ်နိုင်မဲ့နည်းလမ်းများနဲ့နိုင်ငံအချို့ရဲ့လေတုညဉ့်ညမ်းမှုအကြောင်းကိုလေ့လာကြရမှာဖြစ်တယ်။ဒီသင်ခန်းစာရဲ့ရည်ရွယ်ချက်ကတော့သဘာဝပတ်ဝန်းကျင်နဲ့ဆက်ဆက်ပြီးကမ္ဘာလေတုညဉ့်ညမ်းစေသည့်အကြောင်းရင်းများလေတုညဉ့်ညမ်းမှုကြောင့်သက်ရှိတဲ့ဂေဟစနစ်အပေါ်ထိခိုက်မှုများကာကွယ်ထိန်းချုပ်နိုင်မည့်နည်းလမ်းများကိုလေ့လာကြရမှာဖြစ်တယ်။အခန်း၄ကဒေသန္တရပထဝီဝင်ဖြစ်ပြီးအမေရိကတိုက်များမှရွေးချယ်ထားတဲ့နိုင်ငံတွေဖြစ်တဲ့ကနေဒါနိုင်ငံ၊ American ပြည်ထောင်စု၊ Mexico နိုင်ငံ၊ Brazil နိုင်ငံနဲ့ Argentina နိုင်ငံတွေအကြောင်းသင်ကြားရမှာဖြစ်တယ်။ဒီသင်ခန်းစာမှာနိုင်ငံတကာနိုင်ငံချင်းစီရဲ့မတူကွဲပြားစွာဖွံ့ဖြိုးတိုးတက်လာပုံတွေကိုလေ့လာသင်သားကြရမှာဖြစ်တယ်။အခန်း၅ကလက်တွေ့ပထဝီဝင်ပိုင်းဖြစ်တယ်။လက်တွေ့ပထဝီဝင်မှာနှစ်ပိုင်းပါဝင်ပါတယ်။အဝေးမှစူဇန်လေ့လာမှုနည်းပညာနဲ့ပထဝီဝင်သတင်းအချက်အလက်စနစ်တို့ဖြစ်တယ်။အဝေးမှစူဇန်လေ့လာမှုနည်းပညာ၏အခြေခံဤရမများကိုသိရှိစေပြီးဂျိုရုပုံရိပ်တွေအကြောင်းနားလည်စေရန်နဲ့ပထဝီဝင်သတင်းအချက်အလက်စနစ်များမှာပေါင်းစပ်ပါဝင်တဲ့အချင်းအရာတွေအသုံးပြုတဲ့အချက်အလက်အမျိုးအစားတွေမြေပုံတွေအကြောင်းနားလည်ဖို့သင်ကြားရမှာဖြစ်တယ်။အဆင့်မြင့်ဤပညာတစ်ခုကိုနောင်တက္ကသိုလ်အဆင့်မှာဆက်လက်လေ့လာနိုင်စေရန်အခြေခံများကိုထည့်သွင်းသင်ကြားထားခြင်းဖြစ်တယ်။ဆက်လက်ပြီး2024ခုနှစ်မတ်လတက္ကသိုလ်ဝင်စာမေးပွဲမှာပထဝီဝင်ဘာသာရပ်ဤမေးခွန်းပုံစံကိုရှင်းပြပါမယ်။ယခုလာမည့်2024ခုနှစ်မတ်လတက္ကသိုလ်ဝန်ထမ်းပထဝီဝင်ဘာသာရပ်မေးခွန်းသည်အသစ်ပြောင်းလဲလာသောသင်ရိုးသစ်နှင့်လိုက်လျောညီထွေဖြစ်ပြီးကျောင်းသားကျောင်းသူတွေကျောင်းသုံးစာအုပ်ကိုအလွတ်ကျက်မှတ်၍ဖြေဆိုမှုလျော့နယ်လာစေရန်ကိုယ်ပိုင်ဉာဏ်ဖြင့်စဉ်စားဖြေဆိုသောစွမ်းရည်ဖြူမျိုးတိုးတက်လာစေရန်ရည်ရွယ်ပြီးပြုစုမဲ့မေးခွန်းပုံစံမျိုးဖြစ်တယ်မေးခွန်းမှာအပိုင်းကမှအပိုင်းစအထိအပိုင်း6ပိုင်းပါဝင်ပြီးအပိုင်းအလုံးကိုဖြည့်ဆို့ရမှာဖြစ်တယ်။စာမေးပွဲဖြည့်ဆို့ချိန်က3နာရီဖြစ်ပြီးစုစုပေါင်းပိတ်မှတ်က100ဖြစ်တယ်။သင်ရိုးသစ်ပထဝီဝင်ဘာသာရပ်မေးခွန်းတွင်အပိုင်းကသည်ဓမ္မဒိဋ္ဌံမေးခွန်းများဖြစ်တယ်။ကျောင်းသူကျောင်းသားများသည်သင်ခန်းစာများအလုံးကိုခြုံငုံသိရှိနားလည်စေရန်နှင့်မိမိကိုယ်ပိုင်ဉာဏ်ဖြင့်စဉ်စားဖြေဆိုသည့်အလေးကျင့်ကောင်းများရရန်အတွက်ဓမ္မဒိဋ္ဌံမေးခွန်းများကိုအမှတ်30ဘိုးအထိထည့်သွင်းထားခြင်းဖြစ်တယ်။မေးခွန်းအားဖြင့်နံပါတ်1ဖြစ်ပြီးတစ်ကကြီးတစ်ခခွေးနှင့်တစ်ကငယ်ဆိုပြီး3ပိုင်းပါရှိမယ်။မေးခွန်းတစ်ကကြီးသည်မှားမှန်၍မေးခွန်းတစ်ခခွေးသည်ကွက်လက်ဖြည့်ရန်နှင့်မေးခွန်းတစ်ကငယ်သည်ပေးထားသောအဖြေများထဲမှအဖြေမှန်တစ်ခုကိုရွေးရန်ဖြစ်တယ်။မေးခွန်းတစ်ကကြီးအတွက်10မှတ်တစ်ခခွေးအတွက်10မှတ်နဲ့တစ်ကငယ်အတွက်10မှတ်ဖြစ်ပြီးအပိုင်းကဓမ္မဒိဋ္ဌံတစ်ခုလုံးအတွက်စုစုပေါင်း30မှတ်ပေးထားခြင်းဖြစ်တယ်ဓမ္မဒိဋ္ဌံမေးခွန်းအလုံးကိုဒွါဒသမရန်သင်ယောကျောင်းသုံးစာအုပ်ရှိအခန်း1မှ5အထိအပိုင်းအလုံးမှထုတ်နှုတ်ပြီးမေးမှဖြစ်တယ်အမြဲမှန်ပြီးပြောင်းလဲခြင်းမရှိတဲ့အချက်တွေကိုအလေးထားကြည့်ရန်နဲ့လက်တွေ့ပထဝီဝင်ပိုင်းက
သိသိသိထိုက်တဲ့အခြေခံအချက်လက်တွေသဘောတရားတွေကိုသိရှိနားလည်ထားဖို့လိုအပ်ပါတယ်။အပိုင်းခမှအပိုင်းစအထိကတော့မေကွန်းရှည်သို့မဟုတ်မှတ်စုလိုမေကွန်းများဖြစ်ရန်ဖြစ်တယ်။ကျောင်းသုံးပြဋ္ဌာန်းစာအုပ်မှာပါရှိတဲ့အခန်း1မှအခန်း5အထိအခန်းတိုင်းကိုလေ့လာရန်ဖြစ်တယ်။အပိုင်းတစ်ပိုင်းစီမှာမေကွန်းရှည်တစ်ပုဒ်သို့မဟုတ်ပေးထားသောအကြောင်းအရာ3ခုမှနှစ်သက်ရာနှစ်ခုကိုမှတ်စုလိုနှစ်ပုဒ်ဖြည့်ဆို့ရန်ဖြစ်တယ်။အပိုင်းခမအပိုင်းစအထိတပိုင်းလင်းဆက်လေးမှတ်ဖို့စီအညီမျှမေးမှဖြစ်တယ်။မေကွန်းရှည်တပုတ်သည်ဆက်လေးမှတ်ဖြစ်ပြီးမတ်စုတို့နှစ်ပုတ်သည်တပုတ်လင်းခုနှစ်မှတ်နှုံးနဲ့နှစ်ပုတ်ဖြည့်ပြီးဆက်လေးမှတ်ပေးထားခြင်းဖြစ်တယ်။သင်ယုံးသက်ပထဝီဝင်ဘာသာရပ်မှာမေကွန်းအပိုင်းစလုံးသည်လက်တွေ့ပထဝီဝင်ဖြစ်ပြီးမေကွန်းအားဖြင့်နံပါတ်6ဖြစ်မယ်။မေကွန်းဖွဲ့စည်းပုံမှာရှေ့ကအပိုင်းများကဲ့သို့မေကွန်းရှည်တပုတ်သို့မဟုတ်မေကွန်းတို့နှစ်ပုတ်ရွေးချယ်ဖြည့်ဆို့ရန်ဖြစ်တယ်။လက်တွေ့ပထဝီဝင်တွင်အဝေးမှစူးစမ်းလေ့လာမှုနည်းပညာ remote sensing နှင့်ပထဝီဝင်သတင်းအချက်လက်စနစ်များ geographic information systems ဟူ၍အဓိကအပိုင်းကြီးနှစ်ပိုင်းရှိတဲ့အနေနဲ့တပိုင်းသည်မေကွန်းရှည်ဖြစ်ကာကြံအပိုင်းသည်မှတ်စုတို့ရွေးချယ်ဖြည့်ရန်အပိုင်းဖြစ်မယ်။မေကွန်းရှည်အပိုင်းမှာအစေးတိုက်ရေးသားဖြည့်ဆိုရတဲ့မေကွန်းဖြစ်နိုင်တဲ့ကဲ့သို့အတွက်ပုံစံများလဲမေးနိုင်တယ်။မှတ်စုတို့အဖြစ်ခုနှစ်မှတ်မေးတဲ့အခါမှာလဲအတွက်ပုံစံသို့မဟုတ် GIS သင်ခန်းစာအပိုင်းမှာပုံများပေးထားပြီးတည်နေရာဆိုင်ရာအချက်အလက်များကိုမှတ်သားဖော်ပြခိုင်းတဲ့မေကွန်းမျိုးလဲမေးနိုင်ပါတယ်။ဒါကြောင့်လက်တွေ့ပထဝီဝင်အပိုင်းကိုအတိတ်ပဲဖွင့်ဆိုချက်တွေအခြေခံသဘောတရားတွေနဲ့လုပ်ငန်းစဉ်တွေကိုပါသဘောပေါက်နားလည်ပြီးတွက်ချက်မှုအပိုင်းကိုလည်းတက်ကြွရန်လိုအပ်ပါတယ်။အဝေးမှစူးစမ်းလေ့လာမှုနည်းပညာဆိုသည်မှာစူးစမ်းလေ့လာရမယ့်အရာဝတ္ထုများ area များနှင့်အချင်းအရာများကိုတိုက်ရိုက်မထိတွေ့ဘဲအဝေးမှနေ၍အာယုံခံကိရိယာကိုအသုံးပြုခြင်းဖြင့်သတင်းအချက်အလက်များကိုရယူခြင်းဖြစ်တယ်။အရာဝတ္ထုကိုတိုက်ရိုက်မထိတွေ့ပဲလျှက်စစ်တန်လိုက်ရောင်ကြီးကိုအသုံးပြုပြီးအရာဝတ္ထုတို့ဤပုံရိပ်များကိုဖမ်းယူလေ့လာခြင်းဖြစ်တယ်။အာယုံခံကိရိယာမှမှတ်တမ်းတင်သောပုံရိပ်များကိုအတိုင်များ columns အတန်းများ rows ဖြင့်ဖွဲ့စည်းထားသည့်သေးငယ်သောစတူယန် Greek word များအတွင်မှတ်တမ်းတင်သိမ်းဆည်းတယ်။၎င်းစတူယန် Greek word တစ်ခွက်ချင်းကို pixel ဟုခေါ်တယ်။တနည်းအားဖြင့် pixel ဆိုတာဂျိုရုရင်တပ်ဆင်ထားသောအာယုံခံကိရိယာမှမြေပြင်ပေါ်ရှိအရာဝတ္ထုများကိုမှတ်တမ်းတင်နိုင်သည့်အသေးငယ်ဆုံးမြေပြင် area ဖြစ်တယ်။ pixel အရွယ်အစား pixel size သေးသေးဖြင့်မှတ်နိုင်လေမြေပြင်ပေါ်ရှိအရာဝတ္ထုများကိုပို၍အသေးစိတ်ထင်ရှားပြတ်သားစွာတွေ့ရလေဖြစ်တယ်။နမူနာအားဖြင့်ဒီပုံမှာပြထားသည့်အတိုင်း pixel အရွယ်အစား30မီတာဆိုရင်မြေပြင်ပေါ်ကအချင်းအရာတွေကိုသဲသဲကွဲကွဲသိပ်မမြင်ရပဲပစ္စည်းအရွယ်အစား30မီတာဆိုရင်ပိုပြီးထင်ထင်ရှားရှားမြင်ရမှာဖြစ်တယ်။ဂျိုရုဓာတ်ပုံဆိုတာဂျိုရုရင်တက်ဆင်ထားသောအာယုံခံကိရိယာမှကမ္ဘာမျက်နှာပြင်ရှိအချင်းအရာများကိုမှတ်တမ်းတင်ကူးယူခြင်းဖြစ်တယ်။ Grade 12ပထဝီဝင်ဘာသာရပ်ကျောင်းသုံးစာအုပ်ဤစာမျက်နှာ158ရှိဇယား53မှာဂျိုရုများနှင့်၎င်းတို့၏လက္ခဏာရပ်များကိုဖော်ပြထားပါတယ်။ထိုစရာရှိအချက်လက်များပေါ်မူတည်ပြီးပုံစံများလေ့ကျင့်တွက်ချက်ရန်လိုတယ်။ဂျိုရုများနှင့်၎င်းတို့၏လက္ခဏာရပ်များကိုအခြေခံတဲ့ပုံစံတစ်ပုဒ်ကိုနမူနာတွက်ပြပါမယ်။နမူနာမေးမိပုံစံကအိန္ဒိယနိုင်ငံမှလွှတ်တင်ထားသောဂျိုဒု IRS List 4၏အချက်လက်များကိုကွန်ပျူတာတွင်သိမ်းဆည်းရန်ပမာဏမီများလိုမီနီဆိုတဲ့ပုံစံဖြစ်တယ်။ဒီဇယားကစာမျက်နှာ158ရှိဇယား53မှာဖော်ပြထားတဲ့ဇယားဖြစ်တယ်။ဒီဇယားကိုအလွတ်ကျက်စရာမလိုပါ။မေကွန်းမေးရာမှာဖတ်စာအုပ်ထဲကဒီဇယားကိုဇယားပုံစံဖြင့်ဖော်ပြနိုင်တဲ့ကဲ့သို့စာနဲ့ရေးပြီးလဲအချက်လက်တွေကိုပေးထားနိုင်တယ်။အခုနမူနာမေးသည့်မေကွန်းက IRS List 4နဲ့ဆက်လျင်းပြီးမေးတာဖြစ်တယ်။ပထမဆုံးမေကွန်းကပေးထားသည့်အချက်များကိုပေးထားချက်အဖြစ်ရေးရန်လိုတယ်။ဒီပုံစံမှာမေးထားတာတွေကတော့ဂျိုဒူးက IRS ဖြစ်လို့ဂျိုဒူးညီမြချင်း IRS အာယုံခံကိရိယာညီမြချင်း List 4ပ
Pong Yen Yi Mien Gwen Jie Ni Mia Jien Na Sa Le Kilometer Mien Bien Mo Si Ya Wutu Mia Go A Te Zai Kwa Cha Nai Mu Da Ni A Bien Mien Bien Si Pisei Yue Sa Ni Mia Jien Nga Da Tama Shib Mita Pa Wen Li Yang Zen Zu Ye Dwe Ben Ni Mia Jien Thong Gu Ya Wutu Ma Pya Twa La Do Suan In Go A Te Zai Kwa Cha Nai Mu Ni Mia Jien Kone Bit Lo Ye A Ma Pite Being Cheyenne Pit, Computer Ring, a chat let things see yen, low at the Pamana, Nimiajin, question mark, low ye and today. Now the singer or Dwachajin a pine today. Dwachayarin, Dwani sing single, the bob out Nale and Lure. The Bodiago Nale Tabaga, me the Jodu Dabo, me the Ayon Kangria, Jango, a che can you maze gamu. Aloe de goo, dwachep, she so nine marpet day. Yaku posarin, beta do, IRS list forma, yagudo, bong ye minguin a jay di, nasa le kilometer pet day. Bong ye minguin a jay, nasa le kilometer sura, maybe a morin, a lea, nasa le kilometer ne, and nan nasa le kilometer she day, lo solo jim pet day. Maybe a lea, nasa le kilometer boma. Pixel a U.S. song, not at the ma, shimmida, she though, a quam yapi, the line jin, madant in the ma pillow, bong yay twin she though, a tan light, a lia light, me ye dwago, yin zong, shy and low a day. To me ye dwago ya yen, a lia, nasa lake kilometer go, maybe mo she, ya wutu miago, a they say quaja ninety a U.S. song, pisa sight. Nga da tama ship mi da ne sa ya ma phit de. A yin song 24 kilometer go unit 2 aung meter tho pyaung mo lo ba de. 24 kilometer go 1000 meter ne myaw wa me. Myaw ywe ya daw kain go mye bien mo shi ya wuthu mya go a thei sait khwa cha nai thi a ywe sa pizza site nga da tama 8 meter phin sa lai lin Bong yang ma shi do, a lia light, dan ye dwago ya ma pite. Yaku bosama, a nisa song you lie lien, lying bong, the knee arpin, a dam bong, lay down there, don't say she go ya ma pite. The pan bong yang twin shi do, a lia light, dan the dan win bowing me, pixel ye dwago shy and lo de day. Any ye dwago shy and bong ye eat, mingwin and jay, nasa lay kilometer go. Maybe in sheep, big say, a USA, not other ma ship, meet up in sigh and lure. Dini amale, you need to own pian way and load the pin. Nasa lake kilometer go, meet up a pip, pian be ma, bit say, not other ma ship, meet up in sigh and pit day. Yashi though appear, lay down there, don't say shit thee, bong yank twin she though, down like, dying ye do a pit day. Dini ama, piswap pure luraga. Yaku bosarin beta do, juru bong ye shi, pitse miadi, a dying, a dam, bado, stuyan greek wem yapin, poesi tabi, a lia light, a dan shi do, pigs at dam mumia ne, down light, a dying shi do, pigs at dam mumia, a do do be, pite, surawu, thina, let ha, ma pite. Salabi, bong ye ming went to kuloma shire, pigs at susu bongo shy and pite. Bong yang shi, a lia light, dan ye dwane, down light, dying ye dwago, miao yan pit day. Daha, yang zin zoot the coo, a dwin ma shi de, pixel ye dwa be shi de de. Beta re bosaga, IRS list for ye, juru da bong di, yang zin zoot ye dwa, thong gu pin, yai gu lo jao, thong ne, tap miao babu lo de. Da jao. Lirang de a dong ze shi, miao, lirang de a dong ze shi, miao dong, pipi, pipse, ngaze tatan jo yame. Dip miga bizerin, bizer bong tatan shiwe, miao yi yado a pigo, tatan pin saga, ngaze dip datama dong kong miga bizer go yame. DPH IRS list for e, yang zin dong gu pin yai tado, bong yang ma shide, susu bong, pigse, ye dwa a pita shi de de. Meta re posaga, bong ye ye, a chair led we go, computer in things able, low at the pama na lu made up chit a duet, lagongo, select sharp we be yame.
ဒီနေရာမှာကျောင်းသားများသိရှိနားလည်ထားရမှာကအရာဝတ္ထုမှဖြာထွက်သောလျှက်စစ်တန်လိုက်စွမ်းအင်များ၏အသေးစိတ်ခွဲခြားနိုင်မှုအတိုင်းအတာများကိုပစ်စယ်များအတွင်မှတ်တမ်းတင်ရာတွင်ဘစ်အရေအတွက်ဖြင့်ဖော်ပြလေ့ရှိသည်။ကွန်ပျူတာတွင်သိမ်းနိုင်သည့်ပမာဏမေမိုရီစတိုရေ့ကိုလည်းဘစ်ဘိုက်မီဂါဘိုက်စသည်ဖြင့်ပြလေ့ရှိသည်။ဒါကြောင့်ပစ်စယ်တန်မိုးဘစ်မှ ဘိုက်တို့ယူနစ်ပြောင်းရန်လိုလာတယ်။ရှစ်ပစ်လျင်တစ်ပိုက်ရှိသဖြင့်ပို့စာရင်ပေးထားသော IRS List 4 ၏အရာဝတ္ထုမှဖြာထွက်လာသောစွမ်းအင်ကိုအသေးစိတ်ခွဲခြားနိုင်မှု 9 ဘစ်ကို10ဘစ်ဖြင့်စားပါကကွန်ပျူတာတွင်ပစ်စယ်တစ်ခုကိုသိမ်းနိုင်သောပမာဏ3.88ဘိုက်ကိုရမယ်။ တွက်ချက်၍ရရှိထားသောပစ်စယ်စုစုပေါင်း58.38မီဂါပစ်စယ်ကိုကွန်ပျူတာတွင်မှတ်နိုင်သောပမာဏ3.88ဘိုက်ဖြင့်မြောက်ပါက55.1မီဂါဘိုက်ကိုရရှိမှဖြစ်တယ်။ထို့ကြောင့် IRS List 4 အချက်အလက်များကိုကွန်ပျူတာတွင်သိမ်းဆည်းရန်လိုအပ်သောပမာဏသည် 55.1မီဂါဘိုက်ဆိုတဲ့အဖြေကိုရမှဖြစ်တယ်။ ကျောင်းသားများပုံမနားလည်အောင်ဖြည့်ဆွက်ပြီးရှင်းပြကြင်တာကဂျိုရူးမှာတက်ဆင်ထားသောအာယုံခံကရိယာများပေါ်မူတည်၍ပစ်စယ်တန်မိုးတွေကွဲပြားလေ့ရှိတယ်။ပစ်စယ်တန်မိုးကွဲပြားလျှင်ကွန်ပျူတာမှာမှတ်တမ်းတင်သိမ်းဆဲနိုင်တဲ့ပမာဏလည်းကွဲပြားသွားမှာဖြစ်တယ်။အခုအစင်းလိုက်တွက်ပြတာတွေကိုလေ့လာပြီး ကျောင်းသုံးစာအုပ်၏358ဇယား53မှာဖော်ပြထားသော Lancet Jodu Sport Jodu တွေရဲ့အချက်အလက်များကိုအသုံးပြုပြီးပုဆာများကိုလေ့ကျင့်တွက်ချက်ထားသင့်ပါတယ်။ဒီသင်ခန်းစာမှာ Jodu ပုံရိပ်များနဲ့ဆက်လင်း၍တွက်ချက်ရသည့်ပုဆာများကိုအမှတ်14မှတ်ဖို့မေးနိုင်သည်သာမကတွက်ချက်မှုဒစိမ့်တစ်ပိုင်းကိုခုနှစ်မှတ်တမ်းအဖြစ်လဲမေးနိုင်တယ်ဆိုတာကိုသတိပြုသင့်ပါတယ်။လက်တွဲပထဝီဝင်ပိုင်းမှာနောက်ထပ်လေ့ကျင့်ရမယ့်အပိုင်းကတော့ပထဝီဝင်သတင်းအချက်အလက်စနစ်များနဲ့သက်ဆိုင်တဲ့အပိုင်းဖြစ်ပါတယ်။ပထဝီဝင်သတင်းအချက်အလက်များကိုအသုံးပြုမည်ဆိုရင်ပထဝီဝင်ဆိုင်ရာအယူအဆချို့ဖြစ်တဲ့တည်နေရာ location, ဦးတည်ရာ direction, အကွာအဝေး distance, နေရာ space နဲ့ သွားလာရေး navigation တို့ကိုနားလည်ရန်လိုအပ်ပြီးထိုသတင်းအချက်အလက်တွေကိုဖော်ပြတဲ့ vector, raster တို့ရဲ့အခြေခံသဘောတရားတွေကိုနားလည်ဖို့လိုအပ်ပါတယ်။raster data ဆိုတာပကတိမြေပြင်ဆိုင်ရာအချက်အလက်များကိုဂရိကွက်များဖြင့်ဖော်ပြပြီး vector data ဆိုတာပကတိမြေပြင်ဆိုင်ရာအချက်အလက်များကိုတည်နေရာ coordinate များဖြင့်ဖော်ပြခြင်းမျိုးဖြစ်တယ်။ vector အခြေခံပထဝီဝင်ဆိုင်ရာအချက်အလက်များကိုဖော်ပြရာတွင်နေရာအလိုက်အချက်အလက်များဖြစ်သည့်ကမ္ဘာမျက်နှာပြင်ပေါ်ရှိအချင်းရာများကိုအမှတ်များ၊မြင်းများ area များဖြင့်ကိုစားပြုဖော်ပြလေ့ရှိတယ်။ထို့အချင်းရာများနှင့်ပတ်သက်သောအကြောင်းအရာအချက်အလက်တွေကိုဇယားများဖွဲ့ပြီးသိမ်းဆည်းဖော်ပြတယ်။အမှတ်တစ်ခုသည်တည်နေရာကိုသာဖော်ပြနိုင်တယ်။အမှတ်၏တည်နေရာကို XY coordinate ဖြင့်ဖော်ပြတယ်။ဥပမာမြေပုံများတွင်တောင်ထိပ်များ၊ဖျားများ၊ဆေးရုံများကိုအမှတ်တနည်းအားဖြင့်အဆက်ဖြင့်ပြလေ့ရှိတယ်။မြင်းတစ်ချောင်းကိုဖော်ပြရင်ထိုမြင်း၏တည်နေရာအပြင်အလျားအတိုင်းတာကိုလည်းဖော်ပြတယ်။အဲ့ဒီမြင်းမှာစမှတ်နှင့်ဆုံးမှတ်လို့အမှတ်နှစ်ခုပါဝင်ပြီးအဲ့ဒီအမှတ်တွေကြားမှာနောက်ထပ်အမှတ်များလည်းရှိနိုင်တယ်။ မြင်း၏တည်နေရာကိုအစင်လိုက်ရှိသော XY coordinate များဖြင့်ဖော်ပြနိုင်တယ်။မြင်းဆိုရာမှာမြင်းဖြောင့်သို့မဟုတ်မြင်းကွေးများလည်းရှိတယ်။ဥပမာအားဖြင့်မြေပုံများတွင်ကားလမ်းများ၊နယ်နိမိတ်မြင်းများကိုဖော်ပြခြင်းမျိုးဖြစ်တယ်။vector အခြေခံပထဝီဝင်ဆိုင်ရာအချက်အလက်များကိုအမှတ်မြင်းတို့ဖြင့်ဖော်ပြပုံကိုကျောင်းသုံးဖတ်စာအုပ်စာမျက်နှာ188မှာ ဖော်ပြထားတဲ့ပုံကိုမူတည်ပြီးလေ့ကျင့်ထားသင့်ပါတယ်။မေးခွန်းမှာပုံတစ်ပုံပေးထားပြီးပေးထားသောပုံမှမြင်းပိုင်းများ၏တည်နေရာကိုဖော်ပြပါဟုသောမေးခွန်းမျိုးကို
နမူနာအနေနဲ့လေ့ကျင့်ကြည့်ရအောင်ပေးထားသောပုံတွင်မြင်းတစ်ချောင်းချင်းစီတီနေရဆိုင်ရာတန်မိုးများကိုသတ်မှတ်ရမှာပထမဦးစွာထိုမြင်းပိုင်းများ၏စမှတ်နှင့်ဆုံးမှတ်များကိုမှတ်သားရန်လိုတယ်ပြီးရင်စမှတ်နှင့်ဆုံးမှတ်တို့၏ကိုအော်ဒီနိတ်အမှတ်များကိုရေးမှတ်ရမှာဖြစ်တယ်ဒီလိုနီးနဲ့မြင်းပိုင်း1 2 3 4 5 6တွေရဲ့ XY coordinate မှတ်များကိုပြထားတဲ့အတိုင်းဇယားမှာမြင်းပိုင်းအလိုက်ဖော်ပြနိုင်မှာဖြစ်တယ်မေကွန်းတွင်ရှာခိုင်းသောမြင်းပိုင်းအားလုံး၏ coordinate မှတ်များကိုလွယ်ကူစွာဖော်ပြနိုင်မှာဖြစ်တယ်လက်တွေ့ပထဝီဝင်သင်ခန်းစာတွေကိုကြိုတင်လေ့လာတွက်ချက်ထားသင့်တယ်အလွတ်ကျက်နေစရာမလိုပဲအခြေခံသဘောတရားကိုနားလည်လျင်ပုဂ္ဂဆာအားလုံးကိုအလွယ်တကူတွက်ချက်နိုင်မှာဖြစ်တယ်။အနှစ်ချုပ်ပြောရရင်2024ခုနှစ်မတ်လမှာကျင်းပမယ့်တက္ကသိုလ်ဝန်ထမ်းမှဖြည့်ဆို့ရမယ့်ပထဝီဝင်ဘာသာရပ်ရဲ့မေကွန်းပုံစံဟာယခင်မေကွန်းပုံစံမှကဲ့သို့သင်ယွန်းဖတ်စာဥပ္ပါအခန်းများကိုအခြေခံ၍အပိုင်းများခွဲထားခြင်းဖြစ်ပါတယ်။လက်တွေ့ပထဝီဝင်အပိုင်းဟာပြောင်းလဲတိုးတက်လာတဲ့ခေတ်မီနည်းပညာများနှင့်လိုက်လျောညီထွေဖြစ်ရန်ကဘာနှင့်အဝမ်းကျေပြန့်စွာအသုံးပြုနေတဲ့နည်းပညာတစ်ခုဖြစ်တဲ့အဝေးမှစူးစမ်းလေ့လာခြင်းနှင့်ပထဝီဝင်သတင်းအချက်အလက်စနစ်များကိုစတင်မိတ်ဆက်ပေးထားတာဖြစ်တယ်။သင်ယွန်းသစ်တက္ကသိုလ်ဝန်ထမ်းပထဝီဝင်ဘာသာရပ်မေကွန်းဟာကျောင်းသားကျောင်းသူတွေအလွယ်တကူလေ့လာဖြည့်ဆို့နိုင်တဲ့ဘာသာရပ်အဖြစ်သာမကခင်မီ ID နည်းပညာနဲ့ဆက်ဆက်ပြီးအသုံးချဘာသာရပ်အဖြစ်သို့ပြောင်းလဲနိုင်ရေးအတွက်ပါစတင်လိုက်ခြင်းဖြစ်ပါတယ်။ယခုပို့ချချက်များဟာကျောင်းသားကျောင်းသူတွေအတွက်များစွာအထောက်အကူပြုလိမ့်မယ်လို့ယုံကြည်ပါတယ်။လာမယ့်2024ခုနှစ်မတ်လမှာကျင်းပမယ့်တက္ကသိုလ်ဝင်စာမေးပွဲကိုဖြည့်ဆို့ကြမယ့်ကျောင်းသားကျောင်းသူများအားလုံးပထဝီဝင်ဘာသာရပ်ကိုထူးချွန်စွာဖြည့်ဆို့နိုင်ကြပါစေလို့ဆုတောင်းရင်းဒီနေ့သင်ခန်းစာကိုဒီမှာပဲရပ်နားလိုက်ပါတယ်